ဘာစီလိုနာအသင်းဟာနောက်ဆုံး900ဒီအတွင်းမှာကစားသမားတစ်ခေါ်ယူဖို့အတွက်ယူရို888တန်းနီးပါးအသုံးပြုခဲ့ပြီးအဲဒီကာလအတွင်းမဟာပြိုင်ဘက်ရီယယ်မက်ထရစ်အသင်းထံအသက်အရှင်သုံးဆွဲမှု9ဆနီးပါးများပြားခဲ့တယ်လို့သိရပါတယ်ရီယယ်မက်ထရစ်အသင်းဟာနောက်ဆုံး900ဒီအတွင်းအပြောင်းအရွှေ့အတွက်အသက်အရှင်သုံးဆွဲမှုအနေနဲ့ယူရို64တန်းကျော်သာရှိခဲ့ပြီးအခြားလာလီဂါထိပ်တန်းအသင်းနှစ်သင်းဖြစ်တဲ့ဘာစီလိုနာနဲ့အတလက်တီကိုအသင်းတို့ထက်ပုံမှုနှဲပါခဲ့တာပဲဖြစ်ပါတယ်ရီယယ်အသင်းဟာကစားသမားခေါ်ယူမှုအဖြစ်2013ခုနှစ်မှာစပါးအသင်းမှာတောင်ပံကစားသမားဂါရက်ဘီအတွက်ယူရို100တန်း2014မှာမိုနာကိုအသင်းမှာတိုက်စစ်ကစားသမားဟာမီရိုဒရီဂွတ်ကိုယူရိုတန်း80နဲ့ခေါ်ယူခဲ့ပြီးနောက်ပိုင်းမှာနာမည်ကြီးကစားသမားတွေကိုထပ်မံခေါ်ယူခြင်းမရှိတော့တာဖြစ်ပါတယ်ရီယက်တင်ဟာဆီယိုနဒိုမူရာဒါတို့လိုအဓိကကစားသမားတွေအပါအဝင်ကစားသမားရောင်းချမှုကနေဝင်ငွေအများစွာရရှိခဲ့ပြီးနောက်ဆုံး900ဒီအတွင်းယူရို429တန်းအထိရရှိခဲ့ပါတယ်။အဲဒါကြောင့်ရီယက်အသင်းရဲ့အတက်တင်အသုံးစရိတ်ဟာယူရို64.8တန်းသာရှိတော်တာဖြစ်ပါတယ်။ရီယက်အသင်းရဲ့မဟာပြိုင်ဘက်ဘာစီလိုနာအသင်းကတော့နောက်ဆုံး900ဒီအတွင်းမှာယူရို888တန်းဒီပါအသုံးပြုခဲ့ပြီးကစားသမားရောင်းချမှုကနေယူရို492တန်းရရှိခဲ့တဲ့အတွက်အတက်တင်အသုံးစရိတ်405တန်းကျော်အထိရှိခဲ့ပါတယ်။ဘာစီလိုနာအသင်းကတော့ဆာရက်ဒန်ဘီလီကော်တင်ဟိုဗီရက်တို့ကိုစတိုက်ခေါ်ယူခဲ့ပြီးအခုဇန်နဝါရီအပြောင်းရွှေ့ဈေးကွက်မှာလဲဖရန်ကီဒီရိုင်းကိုယူရို86တန်းဖြင့်ကြေကြီးပေးကခေါ်ယူခဲ့ပါသေးတယ်